Jangomyo, Jangimun, Ayaka, Damayon, Shima, Shide, Jiganigu, Jiri, Soto, Nijiri, Pubi, Anabani, Community, Bubanga, a Tamia Taikan with Salo Yang Tabu, Bissin, Jare, Lutiavare. ในยานะจีบีติชิနေကြတဲ့ဒီရေကန်ကြီးဟာတက်တန်းရှိကြဒီမပြည့်ရေပြည့်နေတဲ့ရေနဲ့ရေကန်ကြီးလည်းဖြစ်ပါတယ်အခုအဲ့ဒီရေကန်ကြီးကိုလုံငယ်စတင်နေနှစ်လကြာတဲ့တိုင်အောင်ရေဆုတ်ထုတ်ရမှာရေတွေမကုန်နိုင်တာကြောင့်မြေတွေဖုတ်နေကြတယ်လို့သိရပါတယ် လုံခဲ့တဲ့၃နှစ်ကလည်းအဲ့ဒီဂျင်းနဲ့ကန်ကြီးကိုရှစ်တန်းလေးဆောက်လုပ်ရေးကုမ္ပဏီကလာရောက်ပြီးမြေဖို့ဆောက်လုပ်ခဲ့ပေမဲ့မဖြစ်နိုင်တဲ့အခြေအနေတွေကြောင့်ရန်နာလာရတယ်လို့ဒေသခံပြောရသိရပါတယ်။မြန်မာနိုင်ငံမှာတိုက်တီတရားတွေကိုပြည့်စုံလေးဆောက်လုပ်ခဲ့တာတွေကြောင့်မကြာခဏဆိုသလိုပြိုကျတာတွေ၊ကွဲအကြံကျတာတွေကိုတွေ့မြင်နေရတာပါ။အဲ့ဒီလိုတိုက်တာဆောက်အောင်တွေကြန့်ခိ